Hello, guys and girls, ladies and gentlemen. My name is Wifogolor again from GoToMania.com. And John Liz Beauty software, the Romania Liz Muna Better Image Ujo Shimbiavi, the Shins Yaramajana, who base at the Dow, electric Domia, base at the Dow, or Tashio, made other Liz View Missouri thing, a beer thing, and I did not imagine that. And Gilcotto, you know, I'm Missouri, base. Please, at the time, they may begin this unit better be charm modification. Only at a cherry down, they be may be in peace at the dark down in it while I made a bench or here. I mean, you know, peace at the dark down, eh? You need to make this unit better than check chew. When I've been allowed to know, you know, champion and BB, you know, my BB letter, this view BB, you know, and this unit better than charm property, which are all my little list view little cushy way. So, don't talk, don't get BB. Oh, line one. Ah, there we go. And number two, guys, on list entry. Well, list entry, you may see you don't be at me. Then let them be gave me the copy, so okay, be the mention not a copy and you'll be at me. Dima, listen up at the video, don't want to actually allow power. And I don't know about the loom list or project could be so like me. And I want to grab it. What I do, new and our application project. Do you know what? LISD list more list author hello modification of the modification and all the thing and out of 0027 and the school will be like maybe the guy and the idea of it in that but you who you know I don't need to imagine a lonely good thing like that I'm really proud of it all click up it. Being the one next school senator, clip at the good way, may say, Jay, we may do. So, don't let's say, Jay, we may. Okay, next, like what next may be your job, may not accent. Yeah, we does a general project could be solid or not. And our project could be solid or the marginal related layout in the air, people's department of Shibu. So, my list beautiful she may want. Could you not copy the cook rock and miss you to chat at the tatar? Don't my list and pay the bar. Don't disappear project. No, we saw frega, value rega, string air, string array to cook rock climate. Don't string ready saw a jalum hole, you know, jay in a chain go masolo. A gong copy could be a general cook project here. Lits are modifications where project a value reola, string reola video, a gong challenge. We control share F video format challenge. As you know, string array subjects were yalavi. String array my high tamburi palame, any tamburi jonga, hari, main machine, list view latte, and on my list view name a bilame do. We got much pyramidame, come on. Much pyramidame, high got work on that, and the annoy tax were malu, ID or lulime. ID, a plax, ID, so we don't do jonga. My lids look behind. Control F, Control save line. And all, Dima, DD list view of my moonshine, my chain, my beloved, we are made the general who more default value of ya, more hobby higher than we were to yalime. And our general, a heavy straight and rig, oh, heavy straight and rig, she eat him as she did. HMS, yeah, SRP, surgery, along, oh, DA, list view of my yaw chain, though, Palolo yale, and dry it, legs, and dry entry bureau. Entry so we ARIY array. Array and it will be a subject. Hello, array and you will be a string array. So we will subject to this array. DNM will not care. That's why DNM list will be a tambour. I'll be a little bit. I'm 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 a good. And my major mean that I'm a little list view to Kuyala, HMS, JavaScript, Sata P, Joe Bayadi, Dissol, like Dale, string array go, XML five away, entry P, Lang Collider, Hama, entry P, Lang Collider, entry so you subject to Lang Collider, Yalare, array bozamo. Okay, now entry you may do, then be that, may do let with UI. Do you see a jazz on list letter? List letter about list lead you to the one, Salamadeka, what about church?
HTML master chat ဖိချပြီးထောက်လိုက်မယ်။အယောင်လေးကအပြာအယောင်လေးပြောင်းသွား CSS master ဖိပြီးထောက်လိုက်အပြာအယောင်လေးဒီအယောင်လေးကျွန်တော်ပြောင်းလို့ရတယ်။အဲ့ဒါကိုကျွန်တော်ပြောင်းခြင်း AND RYD Android LIST list slider ကိုကျွန်တော်ကြိုက်တဲ့အယောင်တစ်ခုခုပြောင်းလာလိုက် FFAX00 ပေါ့။စေးလိုက်။ဒီလိုပဲထားလို့ရတယ်ကျွန်တော် PM တစ်ချက်လာလုပ်လိုက်မယ်။အဲ့တော့အဆုံးကအပြာအောင်ဖြစ်နေကောင်အပြာအောင်မဖြစ်တော့ဘဲနဲ့တခြားအယောင်ဖြစ်သွားလိမ့်မယ် FFAX00 အယောင်ဖြစ်သွားမယ်။ဘာဖြစ်လို့လဲကျွန်တော်တို့ property မှာ assign လုပ်လိုက်တဲ့ value က FFAX00 ဆိုတဲ့ demo ဖြစ်သွားပြီ။ color ပြောင်းသွားပြီ။ list data property နော်။ခဏဆောင်မယ်ခဏဆောင်ရင် run ပေးလိုက်မယ်။ there we go run သွားပြီ။ကျွန်တော် HTML တစ်ချက်ထောက်လိုက်တာနဲ့အယောင်ပြောင်းသွားအတွက်မလားထောက်လိုက်ရင်အယောင်ပြောင်းတာဒါကို list letter လို့ခေါ်တယ်။ကျွန်တော်မတင်ခဲ့ရတယ်လို့အခုပြန်တင်ပေးတာ။မောက်ထောက်လိုက်အယောင်ပြောင်းသွားတော့ပေါ့။အဲမောက်ထောက်ရင်မောက်ထောက်တဲ့အယောင်ပြောင်းသွား select လုပ်ထားတဲ့ link ကို edit လည်းဖြစ်နေမောက်ပြန်ချွာလိုက်ရင်မပြောင်းနေเนาะအယောင်အဲ့အယောင်ပဲကျန်ခဲ့တယ်ဒါကိုကျွန်တော် word list letter နဲ့အယောင်သတ်မှတ်လို့ရတယ်ဒါမှမဟုတ် drawable တွေကကြိုက်တဲ့ပုံစံကိုလည်းအယောင်သတ်မှတ်လို့ရပါတယ် drawable တွေကသတ်မှတ်ပြီးတော့အလှအောင်လုပ်တာပါဗျာအခုကဥသာ Samsung နောက်ဆုံး version ဘယ်လောက်လဲမသိဘူး Note 7လား Note 6လားကျွန်တော်ဆန်ဆောင်ကြောင်းသိမသိဘူးအဲ့တော့အဲ့ဒီမှာဆိုရင်သုံးထားတဲ့ style တွေရှိတယ်ကျွန်တော်မိတ်ဆွေကိုဖြိုးညီညီစီကနေကြည့်တာပါတူမှာအဲ့ဖုန်းရှိလို့ okay good သူစီကနေတော့ကြည့်လို့တွေ့ဘူးတာအဲ့ဒါနဲ့နောက်တစ်ခုကကျွန်တော် list divider list divider ဒီကောင်လေးကိုပြောတာကျွန်တော်ဟဲ့အဝါ line လေးတွေ့မလားအ list divider default value မှာ list divider လေးက1 pixel လောက်ပဲ1 pixel တောင်မရှိဘူးပဲတခြားကြည့်လိုက်မိတ်ဆွေကမအယောင်မိမ့်လေးတွေတဲ့မှာ list တစ်ခုနဲ့တစ်ခုချားထားတဲ့ divide လုပ်ပေးထားတဲ့ကောင်လေးရှိတယ်အဲ list divider ကိုလည်းကျွန်တော် color ပြောင်းလိုက်ရတယ်အဲ့တော့ android ရဲ့ andry ni android ရဲ့ is and andry ni android ရဲ့ list divider android ရဲ့ sorry divider ပြောတာ android ရဲ့ divider ကိုကျွန်တော် color ပြောင်းလိုက်ရတယ် add ဆိုပြီးတော့အယောင်ကိုဘာအယောင်ပြောင်းမလဲဆိုတော့အနီအောင်ပြောင်းလိုက်မယ်ကျွန်တော်တို့ red green blue ဆိုတော့ red green blue ကဲအဲ့ကဘလို့ပါသွားအောင် red green blueအနီအောင်ပြောင်းပြီးတော့ကျွန်တော်တစ်ချက် run ကြည့်လိုက်မယ်ဒါဆိုရင် list divider ရဲ့အယောင်အနီအောင်တကယ်ဖြစ်လာလားတော့ကြည့်ရပါတော့ဟွန်းဟွန်းခဏဆောင်ပေးရမယ် emulator မှာ run ထားပါလေ run ထားပါလေ run ထားပါလေဒါ we go list အယောင်ပြောင်းပြီး okay the align ဝါ list အယောင်ကအနီအောင်လုံးဝမဖြစ်သွားဘူးဟောဘာကြောင့်လဲကျွန်တော်တစ်ချက်ကြည့်ကြည့်မယ်အမှားပါနေပြီကျွန်တော်က list ကို3 4 5 6 list divider အနီအောင်ပြောင်းတာကိုအနီအောင်မပေါ်ဘူးဆိုတော့နည်းနည်းတော့စိုးရိမ်ရကောင်းတယ်အဲ့တော့ list divider ရဲ့ color ကိုကျွန်တော်ရှာကြည့်မယ် android ရဲ့ divider ရဲ့ color ကိုရှာမယ်နောက် okay color မရှာခင်ကျွန်တော်တအားနည်းနည်းတွတ်ကြည့်လိုက်မယ် color ရဲ့ဟို divider ရဲ့အမြင်ကိုအဲ့ဒီမှာတစ်ချက်လာကြည့်လိုက်ကျွန်တော်က divider ရှိတယ်အဲ့ဒီ divider ရဲ့ height အမြင်လေးကိုဒီလိုနည်းနည်းမြင်လာအောင်လုပ်မယ်အဲ့တော့ height ကိုကျွန်တော်သွားမြင့်ကြည့်မယ်အယောင်ထွက်လာမလားလို့ divider ရဲ့ height ကိုကျွန်တော်တစ်ချက်ယူမယ်ယူပြီးတော့10 degree တအားများတော့ 3 dB လောက်ပေးလိုက်မယ်အဲ့တော့ divider မြင့်သွားမယ်ကျွန်တော်အဆုံးအယောင်ပြောင်းလာတဲ့အနီအောင်ပေါ်လာကြည့်မယ်မြင့်သွားတယ်ခဏဆောင်ပါ divider ဆိုတာအဲ့ list လေးတစ်ခုနဲ့တစ်ခုချတာဟဲ့အယောင်မှိန်နေတဲ့ကောင်လေးတွေကိုခေါ်တယ်အခုကျွန်တော် divider ကိုမြင့်လိုက်ပြီokay there we go အယောင် 3 pixels ဖြစ် 3 dB ဖြစ်သွားတယ်မလား divider အယောင်လေးတွေပါကွဲသွားတယ်တခုနဲ့အယောင်ပါအမေအခုကအယောင်တော့မလှဘူးပဲကျွန်တော်ကလုတ်တက်အောင်တင်မေးလှအောင်တင်မေးလာမဟုတ်ဘူးလှတာမိတ်ဆွေအယောင်နဲ့တခြားရှာပြီးကိုယ့်ဘောက်ကိုစဉ်းစားလုပ် okay divider ကိုမိတ်ဆွေနားလည်သွားပြီ color လည်းပြောင်းလို့ရတယ် divider ရဲ့ color မထည့်ဘူးဆိုရင်နားပေါ့ဗျာအာ divider ရဲ့ color ပြောင်းလာလည်းနားလည်သွားပြီဆိုတော့နောက်တစ်ခုပေါ့ကျွန်တော်နောက်တစ်ခုကကြာကျွန်တော် list item ရဲ့ text to speech ဖြစ် okay ကျွန်တော် click နှိပ်လိုက်ရင် text to speech ဆိုပြီးတော့ဒီ list item လေးတွေကို click နှိပ်တဲ့အခါကျရင်အတန်မီခိုင်းမယ်ဟိုစကားပြောခိုင်းမယ်နှိပ်တဲ့တန်ဖိုးပေါ့နော် html file ဆို html file ပေါ့ csv list clicks ပေါ့အဲ့တော့ကျွန်တော် div လို့လည်းရတယ်ဒါမှမဟုတ်ရင်ဒီမှာလာပြီးတော့ကျွန်တော်ကjava နဲ့လည်းခေါ်ရမှာနော်ဒါကကျွန်တော် xml ပဲလုပ်လို့မရဘူး list click ကိုဖမ်းမှာမလား private list view LX ဘလိုပဲထားလိုက်အဲ့ဒီ list view ကို photoshop on နဲ့ import လုပ်ပေးတာပြီးရင်ကျွန်တော်ရဲ့ unless is equal to list view နဲ့ custom ဖမ်းမယ်ပြီးတော့ file view by id ကို arrow id .my list အဲ့တော့ my list မှာကျွန်တော်တို့ set on click list center ထပ်မယ် set on item click list center မမပါနဲ့ set on item click list center
ပြီးရင်ကျွန်တော်က new wifi လို့ခေါ်ပြတာနည်းနည်းရှင်းအောင်မလို့တော့ကျွန်တော် this လို့ပဲခေါ်လိုက်မယ် new wifi ဆို class တစ်ခုကိုခေါ်ရမှာအရင်ခေါ်ခဲ့ဥပါရမိတ်ဆွေတို့သဘောပေါက်မလို့ထင်တယ်ဒါကလွယ်လွယ်လေးပဲပြီးတော့ကျွန်တော် override and implement method ကိုထည့်ပေးလိုက်မယ်ပြီးရင်ကျွန်တော်ကဒီမှာလာပြီးအလုပ်လာတော့ဒီလေးအဲ့တော့ဘာလုပ်မှလဲဆိုတော့ကျွန်တော် click နဲ့ line click နဲ့တဲ့ item ကိုရယူပြီးတော့စကားပြောရင်းမှာတော့ဆက်စကားပြောတဲ့ကိစ္စအောင်နောက်ထားအောင် toast message လေးပဲထုတ်ကြည့်အောင်မယ် to message ပြီးရင် get application content task ကတော့ကျွန်တော်တို့ရဲ့ list ကပဲကောင်းလဲ string array list ကိုကျွန်တော်လိုင်းအောင်ထားပါရမယ်အဲ့တော့ private ဒီ string array ကိုလိုင်းအောင်ပါနော်အဲ့ဒီ string array ကို okay လိုင်းအောင်မယ်ဆိုတော့ဘယ်လိုယူလို့ရလဲ private ကျွန်တော် string string dir array လို့ပဲနာမည်ပေးထားမယ်ပြီးတော့အဲ့ဒီ array ရဲ့တန်ဖိုးမှာ ary x equal to get resource.getStringArray ဆိုပြီးတော့ကျွန်တော်ရဲ့ array နာမည်ကဘာလဲ r.ary.array. ဆိုပြီး subject လို့နာမည်ပေးထားတဲ့ subject လို့လိုင်းလိုက်အဲ့တော့ကျွန်တော်ဒီ array ကိုရလာပြီအဲ့တော့အဲ့ဒီ array ရဲ့ ary array ရဲ့ index number position လမ်းပေးလိုက်ပေါ့ position ဆိုတာ list မှာ click ထောက်တဲ့ position အဲ့တော့ html file ကိုထောက်ရင် 3 ဖြစ်မယ်မလားအဲ့ three position ဆို string မှာရှိတဲ့ three position က0 html css ဒီ html file ဖြစ်နေတယ်နော် three position က very nice ပြီးတော့ toast လမ်းလာ singapore english စကားလေး very nice so get အဲ့ဒါကျွန်တော် save ပြီးတော့ background တစ်ချက်လုပ်ကြည့်လိုက်မယ်ဒီမှာခဏဆောင်ပါလုံးနေစေဖြစ်နေပါတယ်okay ဆက်ပြီးကျွန်တော် html ကိုနှိပ်မယ် html လို့ထွက်တယ်အောက်က cl လို့နှိပ်ရင် cls လို့ထွက်မယ် html file ဆို html file လို့ထွက်တယ်ဒါကတော့ list item click ကိုကျွန်တော်ပြရလေ။ဒါပေမဲ့ကျွန်တော်က list item ကို click နှိပ်တဲ့အခါကျရင်အဲ့ click နှိပ်တဲ့စာတားတန်ဖိုးလေးကို click နှိပ်တဲ့နေရာမှာရှိတဲ့စာတားဥပမာ html file ကိုနှိပ်ရင် html file စာတားတန်ဖိုးကိုကျွန်တော်ကစကားနဲ့ပြောခိုင်းမယ်အဲ့ဒါကို text to speech text to speech လို့ခေါ်တယ်အဲ့တော့ကျွန်တော်က text to speech object တခုဒီဆောင်ရအောင်မှာ text to speech speech tts text to speech ပေါ့ပြီးရင် tts object ကိုကျွန်တော်လာရတော့ဒီမှာtts is equal to new file text to speech context speech ရ context က get application context listener ကတော့ new text to text to speech speech dot on initialize on initialize listener text to speech စပြီးတော့ initialize လုပ်တယ် reference လုပ်တယ် initialize လုပ်တယ်မိတ်ဆွေတို့ပြောခဲ့ဦးတယ် text to speech class ကိုကျွန်တော်တို့ကစပြီးတော့အလုံးစဝင်စတင်တာ ਨੇ ဝင်စတင်တာ ਨੇ ကျွန်တော်ဘာပြန်မလဲဆိုတော့ကျွန်တော်တို့ဖုံးမှာ text to speech text to speech ဆိုတော့သုံးလို့ရတာမရဘူးလားဆန်းရမယ်အဲ့တော့ရလားမရဘူးလားဒီမှာပြရတယ်အဲ့တော့ int status နဲ့ပြရတယ်0 1ပေါ့အဲ့မ01တော့ကျွန်တော်တို့မသိဘူး if အကယ်၍များ stdio ရဲ့ status က x equal to ဘာနဲ့တူခဲ့ရင်လဲဆိုတော့မတူခဲ့ရင်လို့ကျွန်တော်အဆင်ပဲမတူခဲ့ရင်ဘာနဲ့မတူခဲ့ရင်လဲဆိုတော့ text to speech speech dot error error နဲ့မတူခဲ့ရင်ကျွန်တော်အလုံးလုံးပဲပြောချင်တာ error ဆိုတာဘယ်အချိန်မှရောက်မှာလဲဆိုတော့ကျွန်တော်ဖုံးမှာစကားပြောစာလုံးတွေကိုစကားပြောတဲ့ function မပါဘူးဆိုရင်ဒါဆို error ပါလိမ့်မယ်အဲ့လို error မပါမှလာရင်အလုံးလုံးမယ်လို့ပြောမယ်အဲ့ဒါဘာအလုံးလုံးမှာလဲကျွန်တော်က tts.set language language ကကြောင့်ကျွန်တော် locale ရဲ့ dot ဆိုပြီးတော့ us loca come on locale locale.us american စကားပြောခိုင်းမှာ english စကားပါမှာစကားတော့ပြောခိုင်းလို့မရဘူးဟုတ်ပြီဒီကစကားပြောခိုင်းမှာဒီ text to speech ရဲ့အလုပ်ကဘာလုပ်လို့ရလဲဆိုတော့စလုံးလေးတွေကိုစကားပြောပြီးတာเนาะအဲဒါမှမဟုတ်ကျွန်တော်က text to speech object ကို initialize လုပ်လိုက်တယ်ပြီးတော့ initialize လုပ်ရင်တို့ parameter နှစ်ခုပေးရတယ်ပထမ parameter context ဖြစ်တယ်ဒုတိယ parameter က initialize listener ဖြစ်တယ်ဟုတ်ပြီ initialize listener ကဘာလုပ်မှာလဲဆိုတော့စပြီး text to speech ကိုကျွန်တော်နှမ်းခေါ်လိုက်ပြီဆိုရင်တူကအေးငါလာမယ်ဒါပေမဲ့ main ဖုန်းမှာငါ့ကိုသုံးလို့ရလားမရလားဆိုတော့စစ်ဆေးမယ်ဆိုပြီးဒီမှာစစ်ဆေးလိုက်တယ်အဲ့တော့မရတာမဟုတ်ခင်ကျွန်တော်အလုပ်လုပ်မယ်ရခဲ့ရင်ပေါ့နော်မရတာမဟုတ်ခင်အဲ့တော့ရပြီ text to speech ကို initialize လုပ်ပြီးပြီဆိုစကားလမ်းပြောလို့ရပြီအဲ့တော့ဒီမှာလာပြီး tts.speech ဆိုပြီးတော့အဲ့တော့ speech ဆိုစကားပြောမယ်ဆိုပါရာမီတာကျွန်တော်တို့သုံးခုတောင်းတယ်ပထမပါရာမီတာ text big စလုံးကိုစကားပြောမှလည်းကျွန်တော်တို့ရဲ့ဟဲ့ဒီ array position ပဲကျွန်တော်တို့ရလာတဲ့ array position ကိုစကားပြောမယ်လို့ပြောမယ်ပြီးရင် queen flush ကတော့ကျွန်တော်က text to speech မှာနှစ်ချက်တုံးချက်နေထားတယ်စလုံးနှလုံးတုံးလုံးရှိတယ်လေးလုံးလောက်ပြောရမယ်ဆိုတော့သူကတန်းစီထားတာပထမစလုံးပထမအချိန်ပြောမယ်ဒုတိယအချိန်ကိုဒုတိယစလုံးဒုတိယအချိန်ပြောမယ်ကြော်မပြောဘူးပေါ့ဗျာနော်အဲ့တော့ကြော်ပြောစေချင်ကျွန်တော်က value တစ်ခုပေးရမယ်
ကျွန်မပြောသေးချင်တော့ကျွန်တော်တို့ကဟက်ဒီဖဲလို့ဖြစ်တယ် tag to speech.queenflash queenflash ဆိုတော့ flash ဆိုတာအလုံးလုံးခိုင်းတာဗျာကျွန်တော်တို့ကထွက်ကဖမ်းပြီးမှ memory မှာ flash လောက်တာတွေပါတယ်မိတ်ဆွေတို့တွေ့ဘူးလိမ့်မယ်တော့ထွက်အလုံးလုံးဖို့ကျွန်တော်က confirm လုပ်ပြီးမှ flash ထပ်လောက်ရတယ် memory မှာအဲ့ flash လောက်တာဟုတ်ပြတခုစီ queen ဆိုကြရအောင်တန်းစီလာတန်းစီလေဆိုတာဟိုပထမကျွန်တော်တို့ဆက်လက်မှတ်တဲ့တန်းပို့ပထမစကားပြောမယ်မကျွန်တော်တို့က၃ခါလောက်ဇက်တိုင်းနှိမ့်လိုက်ရပေါ့ तू ကပြောလား HM လို့ပြောလို့မပြီးခင်ကျွန်တော်ကဟဲ့ဒီ CR ရောကြားတဲ့ဟာရောနှိမ့်လိုက်တော့အားလုံးတန်းစီထားတယ်တခုပြီးမှတခုပြောတယ်ဒါက queen flash လို့ခေါ်တာအဲ့တော့နောက်ဆုံးပါရာမီတာကဘာလဲလဲပါရန်တီနောက်ဆုံးပါရာမီတာကိုကျွန်တော်နားလို့ထားလိုက်နားလို့ဘာကြောင့်ထားလဲဆိုတော့ကျွန်တော်ဒီမှာ object ကြည့်လို့ရပြန်တယ်တစ်ချက်ကြည့်ပေးမယ်နောက်ဆုံးပါရာမီတာကwe recommend setting an untracked progress listener using come on show me something and our parameter for the request request ကို request တွေအတွက် parameter ဖြစ်ပါတယ် can be နားထားလို့ရပါတယ် support parameter name သုံးပြုလို့ရတဲ့ parameter name တွေက engine.keyParentString engine.keyParent လောလောဆယ်တော့ကျွန်တော်နားထားလိုက်ဒါဆိုရှင်းဝိုင်းမယ်ဆိုရင်အဲ့နားထားလို့ရတယ်အဲ့တော့ကျွန်တော်တို့စပြီးတော့ bn run တစ်ချက်ပြန်လုပ်ကြည့်မယ်အားလုံးကိုစေပြီးတော့ပြီးရင်ဒီဒါဆိုကျွန်တော်တို့နောက်တစ်ခေါက်ပြန်ရမ်း html ကိုနှိမ့် html ဆိုပြီးတော့စကားပြောလိုက်ပြန်ဟုတ်လားမဟုတ်လားကျွန်တော်တို့ကြည့်မယ်လာပြီအဲ့တော့ html ကိုနှိမ့်လိုက်မယ်ဟုတ်အော်ကျိုးရမြန်လာလားTwo. Oh. CSS. 2.5. 2.5. Do I have a long bar? H the long in 12. CSS 3. Good. Jquery. Jquery. JavaScript. That's good. Ajax. Not bad. JSON. JSON, you stupid. PHP. That's good.MySQL. Okay, you can also call it, you can also pronounce MySQL. C. That's right. C++. Mm-hmm. Assembly. That's good. Java. Okay, good. That's what I'm going to say. I'm going to say that. I'm going to say that. I'm going to say modification. I'm going to say that. Do you want to learn? Sorry. I'm going to learn. I'm going to say that. Speed back up.speed map ခံရရမှာ speed map ခံမှာကျွန်တော်စလုံးချအောင် black ဆိုပြီးတော့ဒီလိုလေးလာပြောလိုက်ရအောင်အဲ့တော့ကျွန်တော်နှိပ်လိုက်တဲ့စာသားကိုလေ့လာခြင်းလားလို့တူမေးလိုက်မယ်ပိုလောက်အောင်လုပ်ပြတာပါဘာမှတော့တိတ်ထူချတာမဟုတ်ဘူးနောက်ဒါကဒီ basic မှာအသုံးပြုလို့ရတယ်ဆိုမေးဆို dictionary list တွေတိစောက်တဲ့အခါကျရင်ကိုယ်ပိုင် dictionary ဖန်တီးမယ်အာဒါတော့မြန်မာ english dictionary မြန်မာ english dictionary ဖန်တီးရင်လွယ်လွယ်လေးပဲနောက်ကျရင်ကျွန်တော် search ကိုလည်းပြအောင်ပါ do you want to learn more?Hobby. Do you want to learn CSS? Good. Then I'm like, you know, nailed it. Sara, you know, do it later, you know. Nailed it. Sara, position. Do you want to learn it? Do it later. Do you want to learn Sun? Sun. Just sound. Do you want to learn PHP? Good. I don't make you do what we not since I do. I'm a general. ပြီးတော့ကျွန်တော် scroll down scroll up ကိုလည်းကျွန်တော် listen လုပ်လို့ရတယ်။ Now on scroll listen အနေနဲ့ပေါ့။အဲ့တော့ list view ပေါ်မှာ scroll down scroll up ကိုကျွန်တော်နားထောင်ကြည့်မယ်။အဲ့တော့ဒီမှာလာပြီး list view ဒီမှာအဆုံးတက်ဒီအောက်လာ ls.scroll set on scroll listen တဲ့ね။ set on scroll and scroll listen ကို new view.on scroll listener on scroll listenerAlign one new. Come on, show me something. New. ABA absolute dot school designer. Sorry, ကျွန်တော်ဒီမှာ manage လိုက်ရတယ်. Absolute list ဆိုတာကျွန်တော် list တွေကို absolute စာမျက်နှာတစ်မျက်နှာသာခွဲထုတ်တာ. Control shift on and import လုပ်ပေးတာ. Absolute list on school designer ကိုပြီးတော့ကျွန်တော်ဒီမှာလာပြီးတော့ဖြတ်တင်တာဖြတ်ထားလိုက်ဖြတ်တင်တာဖြတ်ထားလိုက်. New on school designer ဘာအတွက်ကောင်းလဲဆိုတော့နောက်ပိုင်းကျွန်တော်တို့က project အကြီးကြီးတိစောက်တဲ့အခါကျရင် favorites လို့ပေါ့ဒါဆိုရင်ကျွန်တော် scroll down လုပ်မှတာလည်း loading လုပ်တယ်ဝင်တင်တာတော့ပဲလုပ်လို့ရတယ်အဲတော့ scroll ဆက်နားထောင်ပြီဆိုတာနဲ့ကျွန်တော်တို့က message ကြည့်လိုက်ဒီမှာအချိန်ကြီးကကျွန်တော် scroll ဆွဲလို့မရဘူးအပေါ်ကဘာကြောင့်လဲ Do you want to learn Sun? Line one. That stupid. အတန်းနဲ့ show လိုက်
အဲ့တော့ school town app လောက်လို့မရဘူးဘာကြောင့်လဲဆိုကျွန်တော်တို့ list ကနေနေတယ် segment အောင်မပြည့်ဘူး အဲ့တော့ကျွန်တော် ဘာ လုပ်လိုက်မလဲဒီ list ကိုကျွန်တော်နှစ်ဆပင်လိုက်မယ် control c ပြီးရင် control v ဆိုပြီးနှစ်ဆတင်လိုက်မယ် ဒါဆိုရင်တော့တေချာပြီကျွန်တော် school town school app လောက်လို့ရတယ် အဲ့တော့ school town လောက်မှာမွင်း screen မှာမြင်တွေ့နေရတဲ့ area မှာကြီးလိုက်ရင်ဒီကောင်က index number 0 ဖြစ်နေတယ် do you want to learn more အဲ့တော့ index number 0 ဖြစ်နေတဲ့ကောင်ကိုကျွန်တော် school app လောက်လိုက်မယ်ဆိုရင် jQuery ကထိတ်ကိုရောက်လာပြီပေါ့ ဥမာနည်းနည်း school app လောက်လိုက်ရင် အဲ့ဒါဆို jQuery ကထိတ်ဆုံးဖြစ်သွားမယ် အဲ့ထိတ်ဆုံးဖြစ်တဲ့ကောင်လေးကိုကျွန်တော်ကဖမ်းမယ်။မွေးချိန်မှာထိတ်ကုန်းဖြစ်တဲ့ကောင်က 0 နောက်တစ်ချိန်ကျရင်ထိတ်ကုန်းဖြစ်တဲ့ကောင်က GY ဖြစ်လာမယ်သူ 5 ဖြစ်သွားမယ်။ အဲ့တော့ 0 က 5 အောင်ဒါကလေးက GY 0 က 5 ရဲ့ကွာဟာကျမှာ 5 ကကြီးနေတယ်။ဒီကလေးက 5 ဆိုတော့ဘာလို့ five ကထိတ်ကိုရောက်လာလဲကျွန်တော်တို့ school town ချလိုက်ပေါ့။အဲ့ဒါကိုကျွန်တော်လမ်းဖမ်းလို့ရတယ်။ On school stage chain school stage chain မှာကျွန်တော်ဘာလုံးမလုပ်ဘူး။ အဲ့ တော့ မွင်း ချင်း လေး ကိုကျွန်တော် graph ဖမ်းမယ် integer data နဲ့ variable တစ်ခု တည်ဆောက်မယ် int var x equal to 0 လို့ ကျွန်တော် int var ရတယ် int var ပဲ ကျွန်တော် ပေးထားမယ် ညာ တော့ int var x equal to 0 နဲ့ စလိုက် ရတယ် 0 နဲ့ စလိုက် ပြီးတော့ ကျွန်တော်က ဘာလုပ်မလဲ ဆိုတော့ ဒီက var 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 demo လာပြောင်းမယ် if အကယ်၍မြား var demo က less than ငယ်နေခဲ့တယ်ဆိုရင် fax vixiver item ပထမအဦးဆုံးတွေ့ရတဲ့ item ပြောချင်တာကျွန်တော်တို့ကအ အဲ့ဒီမှာ ပထမအဦးဆုံးထိတ်မှတွေ့ရမယ့် item ကိုကြည့်လိုက်ရင် HTML ဒါပေမဲ့ school add လုပ်လိုက်ရင် ပထမအဦးဆုံးဒီ jQuery နားရောက်သွားပဲဆိုကြပါဘူး school add လုပ်လို့ ဒါဆို ပထမအဦးဆုံးတွေ့ရတဲ့ item က jQuery ဖြစ်သွားပြီ jQuery က HTML ထက်ကြီးတယ် ဟုတ်ပြီနော် အဲ့တော့ မွင်းတွေ့ရတဲ့ HTML ကဒီကောင် var HTML ဟဲ့ jQuery အောက်ငယ်နေခဲ့တယ်ဆိုရင် ဒါဆိုကျွန်တော်တို့သဘောပေါက်သွားတာ သူ အောက်ကိုဆင်းနေတာ အောက်ကိုဆင်းနေတယ်ဆိုကျွန်တော်တို့ဘာလို့ပြောမလဲ toast.matex ဆိုပြီးတော့ a2 ဆိုမရေးချင်တော့အောက်ကနေကျွန်တော် copy လာကူးလိုက်မယ် tab to speed ကနေပြီးတော့ copy လာကူးပြီးတော့ဖြတ်ယူလိုက်မယ် ပြောတာ copy လာကူးပြီးတော့ပြောရမှာ scroll down scr scroll down down scroll down တကယ်လို့냐 s ဒါမှမဟုတ်ခဲ့ရင်တော့ကျွန်တော်ဘာလို့ပြောအောင်နေမလဲ scroll up လို့ပြောအောင်နေမယ်ပေါ့ မဟုတ်ခဲ့ဘူးဆိုတော့စက်ကျင်ဘက်ဖြစ်သွားပြီမကြီးခဲ့ဘူးမကြီးခဲ့ဘူးငယ်နေလို့အတိအကျစစ်ချင်တော့ as a var ga greater than fact vixiver ina ပထမအဦးဆုံးတွေ့ရတဲ့ ina ထပ်ကြီးနေခဲ့ပြီဆိုရင်တော့ ဒါဆိုရင်တော့ကျွန်တော်ကအဖို့ပြန်ဆွဲတင်သွားတာ var ga ငယ်နေခဲ့ရင်တော့ ငယ်နေခဲ့ပြီဆိုရင်တော့အောက်ကိုဆွဲသွားတာနော် မိတ်ဆွေအဆင်ပြေလို့သတ်မှတ်လို့ရတယ်ဗျာ var ဆိုတာထိတ်ဆုံးဟာကိုပြောတာခဏကြာကျွန်တော်လက်တွေ့ပါ ရှင်းလိုက်မယ် school app လို့ကျွန်တော်ပြောလိုက်မယ် အပေါ်တော့တော်တော်ငယ်သွားမှာအဲ့တော့ငယ်သွားတော့ကျွန်တော်ဒီတိုင်းပဲလုပ်ရင်ကောင်းမှာနေငယ်သွားရရှိမှာအပေါ်တက်တယ်လို့ပြောမယ်ဒီအပေါ်တက်တာနဲ့အောက်ဆင်းတာဘယ်လိုတောင်းလဲဘယ်လိုအပ်လဲဆုံးဖြတ်တာနည်းနည်းခက်တယ်အဲ့တော့ဒီလိုပြန်ပြောင်းလိုက်မယ်အဲ့တော့ var ဆို first visible item က identity var ကကြီးနေပြီဆိုရင်ကျွန်တော်က scroll down လို့ပြောမယ် line ကတိတ်တော့မကောင်းလို့ဒါပေမဲ့ var က first visible item အောင်ငယ်နေခဲ့ပြီဆိုရင် scroll up လို့ပြောမယ် လက်တွေ draw ဆန်းကြည့်မယ်ကျွန်တော်ဟာဟိုးတာပေါ့ တော့တင်ကန်းစာအမှားမဟုတ်ကျွန်တော်ရဲ့အယူအဆအမှားပေါ့ school နဲ့ school down ကျွန်တော်ယူဆတာနဲ့လွဲနေလို့ပြန်တာမရှိဘူးကျွန်တော်လက်တွေ့ပြလိုက်မယ်အဲ့တော့ကျွန်တော်အပေါ်တက်လိုက်မယ်အပေါ်တက်လိုက်တိုင်းကတူဘာပြောမလဲ school app တဲ့ good အဲ့ဒါသူကောင်းပါလို့ဆိုအောက်ဆင်းလိုက်တိုင်းကျွန်တော်ဘာပြောမလဲ school down show me school down important school app out scene school down come on what are you doing so school app ရေးချင်တဲ့ နှစ်ခု ဖြစ်နေတယ်နော် fat visible item အထက်ကြီးနေခဲ့ရင် school down as if ဒါမှမဟုတ် var က oh sorry မှာ var demo ကိုကျွန်တော် redefine လုပ်ရမှာ var x equal to fat visible item အဲ့တချိန်ပြောင်းပြီးလိုက်မှာကျွန်တော်တို့ရဲ့ variable 0 ရဲ့ demo ကို update လုပ်သွားတာဒါ fat visible item ကို update လုပ်တဲ့တဘောပေါ့ဗျာနော် အဲ့တော့ဒီခေါက်ဆိုရင်တော့မှန်ပြီကျွန်တော်တို့နောက်ဆိုကျွန်တော်တမ်ဘူးကအတေဖြစ်နေတယ်အဲ့အတေတစ်ခုပဲအများကြီးယူနေတယ်အခုကကျွန်တော်အောက်မှာ update လာလုပ်လိုက်ပြီး update လုပ်တဲ့အတွက်ကြောင့်ဒီ 0 တမ်ဘူးကအများကြီး 0 မဟုတ်တော့ဘူး update လုပ်တဲ့တမ်ဘူးဖြစ်လာနိုင်မယ် အဲ့တော့ကျွန်တော်အပေါ်တက်လိုက်ပြီးဒါဆိုရင် scroll up အောက်ကိုဆင်းချလိုက်ပြီး scroll down အပေါ်ပြန်ဆွဲတက်လိုက်ပြီး scroll up come on scroll up အောက်ကိုဆွဲချလိုက်ပြီး scroll down ခါလေးပြပြကြာနေလို့ scroll down scroll down toast.matex မှာ line short လောက်ထားတာကိုကြာနေနေတာလေအဲ့တော့ပြန်တာမရှိဘူး scroll down scroll up မိတ်ဆွေတို့သဘောပေါက်သွားပြီဒါပေမဲ့ scroll down scroll up မှာတခါတလေကြာရင်မိတ်ဆွေတို့က progress bar လေးထည့်ခြင်းတယ် progress dialog လေးထည့်ခြင်းတယ် ဒါပေမဲ့ progress dialog ကိုကျွန်တော်ကမတင်ရသေးဘူးအဲ့တော့တင်ပေးမယ်မိတ်ဆွေတို့အဲ့တော့
PIVD private PIO GRE GRASS Procure DIL GDIL P DIL လို့ပဲနာမည်ပေးလိုက်မယ်ကဲ Control Shift F Control Shift O import လုပ်လိုက်မယ် Control Shift O and progress dialog စလုံးပေါင်းမှားနေပြီ PIO GRASS Procure DIL cancel PRO GRES လာမလို့ GRESS နဲ့တွားကြည့်မယ်နှာငယ်ရောင်ဖြစ်ကုန်တယ်နော် progress dialog import လုပ်လိုက်ပြီဤနဲ့အေးနဲ့မှားနေတယ်ဒါကတော့တော်တော်အတုံးမကြောက်ဘူးပါအဲ့တော့ progress dialog ကိုကျွန်တော်ဒီမှာလာပြီးတော့ define လုပ်မယ်အဲ့တော့စိုက်တဲ့နေရာမှာလုပ်လို့ရပါတယ် PDIL dialog x equal to new progress dialog context တစ်ခုပေးရမယ် main.dist ဒီ class မှာကျွန်တော်ဒီဆောင်မှာလို့ပြီးတော့ tpdialog.submessage ကိုကျွန်တော်ဘာလို့ပြောမလဲ please wait waitplease ACAG hang on at axis is that hang on exact good ပြီးရင်ကျွန်တော်ဆင်မီကော်လိုက်ခင်မယ် pdi.sub indicator sub in determinate sub in determinate ဒါ cycle လေးကိုပြောတာဒါ determine ဆိုတော့ကျွန်တော်ကဒီ determine ကို true ထားလို့ရတယ် false ထားလို့ရတယ်အခုကျွန်တော် false ထားပြီးတော့သုံးကြည့်မယ် determine သူ့မှာကျွန်တော်ကdialog style ကို horizontal ပေးလို့ရတယ် vertical ပေးလို့ရတယ် do set in or indeterminate ပေးလို့ရတယ် indeterminate ကကျွန်တော်တို့က၄၀၀ကွက်ထဲမှာ align လေးနဲ့သူကမပြီးမချင်းပေါ်နေမှာတော့ကျွန်တော်က indeterminate ပေးလိုက်ရင်ကျွန်တော်ကပြီးမဲ့စဉ်းရုံမှာဟိုတခါလေး progress dialog တွေကဟိုဘားလေးတစ်ခုပေါ့ဗျာဘားလေးတစ်ခုတန်ဖိုးတွေပြည့်သွားတဖြည်းဖြည်းဆွဲသွားတာမျိုးတွေ့ရလိမ့်မယ်မိတ်ဆွေတို့ progress dialog ဘားလေးပေါ့ရှူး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 လို့သွားတာပြည့်သွားအောင်အဲနောက်တော့အဲ့လိုပြောအောင်ဆိုရင်အခုကကျွန်တော်တို့က၄တော့ကွက်လေးထဲမှာစဝိုင်းလေးလည်နေမှာမပြီးမချင်းလည်နေမှာမပြီးမချင်းလည်တာကို indeterminate ဆိုတဲ့ site အဲ dialog style နဲ့သွားလိုက်မယ်ပြီးရင်ကျွန်တော်က p dialog.show လို့ပဲကျွန်တော်ပြောလိုက်ချားတက်မှုမခေါ်ဘူး set cancel ရေးဘက်ကို false ထားလို့ရတယ်လို့ဆိုရင်မထားဘဲနဲ့ကျွန်တော် run ကြည့်လိုက်မယ်အဲ့တော့ sorry run လည်းဘာမှမပေါ်ပြတယ်ကျွန်တော်မှားသွားလို့အဲ့တော့ progress sign တော့ show ဆိုရင်ပေါ်ပြနေပြီပေါ်တော့ပေါ်ပြရရမယ်ပြဿနာရှိရပါလေဆိုအစားကလေးကပေါ်ပြနေနေမကြီးလားကျောင်းရဲ့ application စခဲ့ရရဲ့လို့ပြက်လို့တော့ရတယ်ဒါပဲစလာကလေးက progress dialog ပေါ်ပြနေရမကြီး please hang on a sec လေဒီလိုမဖြစ်စေချင်ဘူးကျောင်းအဖေအချိန်မှလည်း scroll down လုပ်တဲ့အချိန်ညမှာ facebook လို့ scroll down လုပ်တဲ့အချိန်ညမှာ dialog လေးကိုပေါ်ပြသေးခြင်းနဲ့ဒါဆိုရင်ကျောင်းဘာလို့ဝင်နေမလဲ scroll down ပုံမှာလာပြီးဒီကောင်းလာထည့်လိုက်ဟုတ်ပြီနော် scroll down မှာ dialog ကိုလာထည့်ဒီ scroll down စာတာကိုဖြတ်လိုက်တော့ toast message save ပြီးတော့ကျွန်တော် open run ပြန်လုပ်လိုက်scroll down မှာ dialog ကို show ထားပြီเนาะ message တွေ့ရတိုင်း scroll down မှာ dialog ကို show ထားပြီနောက်ကျရင်ကျွန်တော် async text delete လာမယ်အတော်လေးကိုလေးနဲ့တင်ခန်းတာပါပြီးတော့ http request ဟို server web server ကနေကျွန်တော် data တွေလိုက်ပြီး android ဖုန်းမှာပေါ်ပြတာ facebook google တို့လို့ပေါ်ပြတာအဲ့ဒါကျွန်တော် extend tag ကိုတရားမယ် asynchronous task ကိုအဲ့ကြရင်ဒီ progress dialog အသေးတန်ကျွန်တော်ကသုံးသွားမှာဒီဟို online ကနေပြီးတော့ကျွန်တော် whatsapp ကနေ data ပြန်မရမချင်းပေါ့ scroll out တယ်ကျွန်တော် scroll down မှာပေါ်ပြမှာ progress dialog ကိုကြည့်လိုက်ကျွန်တော် download လိုက်တာနဲ့ပေါ်ပြပြီပြီးရင် cancel လုပ်လို့ရရင်ဘေးကိုနှိပ်လိုက်ရင် dialog ပျောက်သွားတယ်အဲ့လိုဘေးကိုနှိပ်လိုက်ရင် dialog မပျောက်စေချင်ဘူးပြီးမှတာနဲ့တူလူလူပျောက်စေချင်တယ်ဆိုတော့ကျွန်တော်က p dialog.subcancelever ကို force ထားလိုက်လေရတယ်အဲ့နော်စိတ်ကြိုက်ပါမိတ်ဆွေတို့သုံးချင်လို့တော့အဲ့ဒီ application မှာတော့ဘာမှအသုံးမတည့်ဘူးကျွန်တော်ကမိတ်ဆွေတို့တင်ပြရုံနဲ့တတ်တတ်ပဲနောက်မှကျွန်တော်တို့ async text နဲ့အဲ့ http request တွေလုပ်တဲ့ခါကျရင်ဒါကြရင်တော့ကျွန်တော်ကအဲ့ကျွန်တော်တို့ download လိုက်တဲ့ web server ဖြစ်တဲ့ server ကနေပြီးတော့ data ပြန်မကြမချင်း json ကနေပြီးတော့ json နဲ့ data return ပြန်မလာမချင်းပေါ့ဒီချင်း json parsing လုပ်ပါလေနော်မလာမချင်းအဲ့ဒါဆိုရင် data ကိုမပေါ်ဟို progress dialog မရက်လို့ရတယ်အဲ့တော့ scroll down ဆိုရင်ရပြီဒါပေမဲ့အပြင်မှာနှိပ်လိုက်မရတော့ဘူး sorry အပြင်မှာနှိပ်လိုက်လို့ဒူဒိုင်တော့မပြောက်တော့ဘူးဘာကြောင့်လဲကျွန်တော်က cancelable ကို force ထားလို့ဒီတော့ set in determinate set in determinate ဒိုင်တော့ကဒီလိုပုံစံဒိုင်တော့လို့ပဲလောလောဆယ်တက်မှတ်ထားပါ async ထက်ကြရင်ကျွန်တော် horizontal နဲ့ vertical အခြားကောင်တွေနဲ့တွဲပြီးတော့မိတ်ဆွေတို့ပြပေးမယ်အဲ့တော့ကျွန်တော်တို့ဘာ set လေ့လာရမလဲဆိုတော့scroll down မှာကျွန်တော်က x scroll down လို့ scroll down မှာဝင်တင်တဲ့ new လေးလာရမယ်ပြီးရင် expandable list view လေးရမယ် scroll down မှာဝင်တင်တဲ့ဆိုတော့ facebook လို့ပေါ့ဗျာအောက်ကို down ကိုဆင်းချသွားလीသူ့လိုလို cycle လေးနဲ့ swipe လေးနဲ့ဝင်တင်နေလीဖြစ်နေတယ်အဲ့ဒါ scroll down မှာဝင်တင်တဲ့ new ရယ် expandable list view ဆိုတာကကြတော့ကျွန်တော်တို့က
click နှိပ်လိုက်ရင် draw down ကျလာတဲ့ list view ဒါတွေတင်ရမယ်လို့ဆိုဒီတင်ကန်သားကတော့ပါပဲအဲ့တင်ကန်သားတွေကျွန်တော်နောက်ပိုင်းတင်ပေးသွားမယ်ကျေးဇူးများတင်ပါတယ် wifi cooler ပါ coromania.com ပါ